General Excel data ဒီမှာဆိုရင်ကျွန်တော်တို့အချိန်ကိုရေးထားပေးတယ်အဲ့ဒီအချိန်ကိုရေးထားပေးတဲ့နေရာကကျွန်တော်တို့ကိန်းဂဏန်းမဟုတ်ဘဲနဲ့ကျွန်တော်တို့စာသားဖြစ်နေတယ် text ပေါ့နော် string ဖြစ်နေတယ်ဆိုရင်အဲ့ဒီစာသားကနေပြီးတော့ကိုပဲကို format တစ်ခုနဲ့ညီတယ်ဆိုရင်ကျွန်တော်တို့ time value function ထဲကိုထည့်ပြီးတော့အချိန်ထုတ်လို့ရမှာဖြစ်ပါတယ်အားလုံးပဲမင်္ဂလာပါ WLH Education Channel ကနေတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ကျွန်တော်တို့ Microsoft Excel time function ခါမှာတော့ကျွန်တော်တို့ time value ထဲမှာကျွန်တော်တို့ကဏ္ဍမဟုတ်ဘူးကျွန်တော်တို့စာသားကိုထည့်ပြီးတော့ကျွန်တော်တို့အချိန်ကိုထုတ်ရမှာဖြစ်ပါတယ်ဆိုတော့အပိုင်း3မှာကတော့ကျွန်တော်တို့ time function ကိုသုံးပြီးတော့ကျွန်တော်တို့အထဲမှာကိန်းဂဏန်းထည့်တယ်ဒီမှာတော့ကျွန်တော်တို့စာသားကိုထည့်ပြီးတော့အချိန်ထုတ်မှာဖြစ်တယ်ကျွန်တော်တို့အခုဆိုရင် time value ထဲမှာကျွန်တော်တို့စာသားကိုသုံးပြီးတော့ကျွန်တော်တို့အချိန်ထုတ်ရမှာဖြစ်ပါတယ်ဆိုတော့အဲ့ဒီဟာတော့ကကျွန်တော်တို့ bar function ရှိလဲဆိုတော့ကျွန်တော်တို့ time value ပဲဆိုတော့ဒီမှာကျွန်တော်တို့ equal to နှိပ်တယ်ပြီးတော့ time time လို့ရိုက်ထဲလိုက်တယ်ဒီမှာ time ဆို time နဲ့ time value ဆိုပြီးတော့ပေါ်လာတယ်ဆိုတော့ဒီမှာကျွန်တော်တို့ time value ကိုရွေးဖို့တော့ဆိုရင်ကျွန်တော်တို့ tab ခလုတ်ကိုနှိပ်လိုက်မယ်ပြီးတော့ခါကျတော့ဒီမှာ time text ကျွန်တော်တို့က text စာသားဖြစ်ရမယ်ဆိုတော့ကျွန်တော်တို့ text တစ်ခုနှိပ်ကြည့်မယ်ဆိုတော့ဒီထဲမှာကျွန်တော်တို့ text ဆိုတာပြောလိုက်တာနဲ့ကျွန်တော်တို့ text လို့ပြောလိုက်ရတဲ့ကျွန်တော်တို့ဒီနှစ်ခုပါရမယ်ဒီ column လေးနှစ်ခုပါရမယ်ပြီးတော့ခါကျတော့ဒီကြားထဲမှာကျွန်တော်တို့တန်ဖိုးထည့်မယ်ဆိုတော့ကျွန်တော်တို့ရဲ့အချိန်က15နာရီခွဲကျွန်တော်တို့ရဲ့အချိန်က15နာရီခွဲဆိုရင်ကျွန်တော်ဘယ်လိုရေးမလဲဆိုဒီမှာ15ပြီးတော့ခါကျတော့ကျွန်တော်တို့အချိန်ရေးတယ်လို့မျိုးပဲဒီမှာဒီ column လေးထည့်တယ်ပြီးတော့ခါကျတော့15နာရီခွဲပြီးတော့စက္ကန့်ကလည်း30ဆိုတော့ဒီမှာဒါကိုကျွန်တော်တို့ထည့်ပြီးသွားပြီဆိုတော့ဒီမှာဒါ enter နှိပ်လိုက်မယ်ဆိုတော့ဒီမှာသူရှိရတဲ့အတိုင်းပဲကျွန်တော်တို့ Excel ကိုဖွင့်လိုက်တာနဲ့ဒီမှာကျွန်တော်တို့နှိပ်လိုက်တဲ့တန်ဖိုးဒါ15နာရီခွဲစက္ကန့်ဝက်ဖြစ်တယ်ဆိုတော့ဒါက time value ဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ရဲ့တန်ဖိုးက general ဖြစ်နေတယ်ဆိုတော့ဒီလိုမျိုးပေါ်လာတဲ့အချိန်က general ဖြစ်နေလို့ဖြစ်တယ်ဆိုတော့ဒီချိန်မှာကျွန်တော်တို့ကဒါကိုသွားပြီးတော့ time ဆိုပြီးတော့ကျွန်တော်တို့ပြောင်းလိုက်လို့ရတယ်ဆိုတော့ဒီနေရာမှာသူရှိရတဲ့အတိုင်းပဲကျွန်တော်တို့ time လို့ပြောင်းလိုက်တဲ့ခါကျတော့ Excel မှာသူအပြီးသတ်မှတ်ထားပြီးသား format ကဒီ hour minute second ပြီးတော့ am pm format ထဲဝင်သွားတယ်ဒီဟာကဆိုရင်ဒါ Excel ကနေပြီးတော့အပြီးသတ်မှတ်ထားတဲ့ format ဖြစ်တယ်ကျွန်တော်တို့ကဒီ format ကိုမလို့ချင်ဘူးဒီမှာ second 30ကိုကျွန်တော်တို့ဖြတ်ချင်တယ်ဆိုတော့အဲ့ဒါဘယ်လိုလုပ်အောင်လဲဆိုရင်ကျွန်တော်တို့ဒီ number tab ထဲကိုဝင်မယ်ဒီမြားလေးကိုနှိပ်ပြီးတော့ custom ထဲကိုဝင်မယ်ပြီးတော့ဒီဟာကိုကျွန်တော်တို့အကုန်ဖြတ်လိုက်မယ်ပြီးတော့ခါကျရင်ဒီမှာကျွန်တော်တို့က hour အတွက် hh ပြီးတော့ hh ပြီးတော့ကျွန်တော်တို့ minute အတွက် mm ပြီးတော့ခါကျတော့ကျွန်တော်တို့ am pm ယူလိုက်မယ်ကျွန်တော်တို့ am pm ထည့်မယ်ဆိုရင်12နာရီ format ဖြစ်သွားတယ်12 hour format ဖြစ်သွားတယ် am pm မထည့်ဘူးဆိုရင်ကျွန်တော်တို့24နာရီ format ဖြစ်သွားတယ်ကျွန်တော်တို့ဒီမှာ hour ရ minute ရပဲပါမယ်ဒီမှာကျွန်တော်တို့ရှိရတိုင်းမှာ sample ဖြစ်တယ်ကျွန်တော်တို့ဒီမှာ am နဲ့ pm ကိုဖြုတ်လိုက်မယ်ဆိုရင်15နာရီ30ပဲဖြစ်သွားမယ်ဆိုတော့ဒါ pm နှိပ်လိုက်မယ်ပြီးတော့ခါကျတော့ဒီမှာကျွန်တော်တို့ okay နှိပ်လိုက်မယ်ဆိုတော့ဒီမှာကျွန်တော်တို့ second ပြုတ်သွားပြီပဲဖြစ်တယ်ဆိုတော့နောက်တစ်ခုကျွန်တော်တို့ပြန်ရင်တော့လုပ်ကြည့်မယ်ဆိုရင်ဒီမှာ time value ပြီးတော့ခါကျတော့ဒီမှာကျွန်တော်တို့ကစာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ column နှစ်ခုထည့်တယ်ပြီးတော့ကွင်းပိတ်တယ်ပြီးတော့အဲ့ဒီ column ကြားထဲမှာကျွန်တော်တို့က time စာထည့်ဖို့လိုတယ်ဆိုတော့ကျွန်တော်တို့အခု20နာရီကျွန်တော်တို့5မိနစ်နဲ့စက္ကန့်40ဒီမှာတော့ကျွန်တော်တို့ထည့်ရတော့ဒါ enter နှိပ်လိုက်မယ်အလားတူပဲ general ဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်တို့ဒီ 0.8 ပေါ်လာတယ်ဆိုတော့ပြီးတော့ခါကျတော့ကျွန်တော်တို့ဟောဒီမှာကျွန်တော်တို့ပြောင်းချင်တယ်ဆိုရင်ကျွန်တော်တို့တစ်ခါတည်းပြောင်းချင်တယ်ဆိုရင်ဒီ number format ထဲကိုကျွန်တော်တို့ဝင်သွားတယ်ပြီးတော့ဒီမှာ custom ထဲကိုဝင်တယ်ပြီးတော့ခါကျရင်ဒါကျွန်တော်တို့ဘာလုပ်မလဲကျွန်တော်တို့ကဒါကိုကျွန်တော်တို့ hour ရယ် minute ရယ်
ပြီးတော့ AM PM ဆိုတော့ဒီမှာသူရှယ်တိုင်းမှာဒါကျွန်တော်တို့ hour ရဲ့ minute ရဲ့ထည့်လိုက်ပြီပြီးတော့တဲ့ခါကျတော့ကျွန်တော်တို့ဒီမှာ okay လိုက်တယ်ဒီနေရာမှာကျွန်တော်တို့ hour minute မဟုတ်ဘဲနဲ့ကျွန်တော်တို့ second ပဲထည့်လဲရတယ်တော့ဒါပေမဲ့ကျွန်တော်တို့ဒီမှာအချိန်နားလဲရလွယ်ရအောင်လို့ hour ရဲ့ minute ရဲ့ထည့်မယ်ပြီးတော့တဲ့ခါကျတော့ဒီမှာဒါကို okay နှိပ်လိုက်မယ်ဆိုရင်ဒီမှာ8နာရီ5မိနစ်ဖြစ်သွားပြီပဲဖြစ်ပါတယ်ဆိုတော့ဒီလိုနေရာဖြစ်ကျွန်တော်တို့ time value မှာကျွန်တော်တို့စာတာပေါ့နော်ဟောလိုမျိုး string text ကိုသုံးပြီးတော့ကျွန်တော်တို့အချိန်ကိုပြောင်းလို့ရမှာဖြစ်ပါတယ်ကျွန်တော်စီစဉ်ကတော့ဒီလောက်ပါပဲဒီခါမှမရှင်းနေရှင် comment ထဲမှာဝင်ရောက်ဆွေးနွေးတော့လို့ရပါတယ်ကျွန်တော်တို့ဒီနေ့သင်ခန်းစာအကျဉ်းချုပ်ကတော့ကျွန်တော်တို့ time value မှာကျွန်တော်တို့ string ကျွန်တော်တို့ text ပေါ့နော် text ကိုထည့်ပြီးတော့ကျွန်တော်တို့အချိန်ထုတ်ခြင်းဖြစ်တယ်လွန်ခဲ့တဲ့အပိုင်း3မှာတော့ကျွန်တော်တို့ time မှာကျွန်တော်တို့အချိန်အတွက်ကျွန်တော်တို့ကိန်းဂဏန်းကျွန်တော်တို့လောက်ရတဲ့ data ကိန်းဂဏန်းရှိတယ်ဆိုရင်ကျွန်တော်တို့ time ကိုသုံးပြီးတော့အချိန်ဒီကိန်းဂဏန်းကိုသုံးပြီးတော့ကျွန်တော် time function ကိုသုံးပြုပြီးတော့ကျွန်တော်အချိန်ထုတ်တယ်ကျွန်တော်တို့လောက်ရတဲ့ data က text စာသားတွေဖြစ်နေတယ်ဆိုရင်ကျွန်တော်တို့က time value function ကိုသုံးပြီးတော့အချိန်ထုတ်လို့ရမှာဖြစ်ပါတယ်ကျွန်တော်စီစဉ်လေးကို channel တက်တယ်ဆိုရင် like share subscribe လေးနဲ့အပေးတော့ကြအောင်ခင်ဗျာဒီခါမှနှုတ်ဆက်ရင်နောက်အပိုင်းတွေမှာပြန်လည်ဆုံတွေ့ကြပါစို့